ဒီတစ်ပတ်ရန်ကုန်အိမ်ချက်မြေဈေးကွက်ထဲမှာအတန်ဆုံးနဲ့ quality အရှိဆုံးအယောင်းဝယ်တွေကဘာဖြစ်မလဲမင်္ဂလာပါရှင် KK Real Estate က Property Deals of the Week အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီတစ်ပတ်မှာလည်းလူကြီးမင်းတို့ရဲ့လိုအပ်ချက်နဲ့အကိုက်ညီဆုံးဖြစ်မဲ့ဈေးနှုန်းရောတည်နေရပါ Premium ဖြစ်တဲ့အကောင်းဆုံးအိမ်ချက်မြေ Deals တွေကိုစစ်စစ်ရွေးချယ်တင်ဆက်ပေးထားပါတယ်ကဲဒါဆိုရင်ခိုင်တို့တွေပထမဆုံး Deals ကနေစကြည့်လိုက်ရအောင်ရှင်ဒီတစ်ပတ်ရဲ့အထူးခြားဆုံးဒီအနေနဲ့မိတ်ဆက်ပေးဖို့အတွက်ပါရမီလမ်းမပေါ်က Innocity Luxury Condo စီကိုရောက်ရှိနေပါပြီရှင်။ဒါဆိုရင်အခုပဲ Innocity မှာစိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်မဲ့အခန်းလေးတွေကိုပြပြပေးမယ်နော်။လူကြီးမင်းတို့အနေနဲ့ Innocity Condo မှာဆိုရင်တော့925 square feet 961 square feet 1205 square feet 1149 square feet 1566 square feet 1869 square feet ဒီစိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်ရှင်။အခန်းမျိုးစားအလိုက်ဈေးနှုန်းကလည်း3900ကနေပြီးတော့3000ဝန်းကျင်အထိရှိတာမို့လို့စိတ်ကြိုက်ရွေးချယ်ပြီးတော့ဝယ်ယူနိုင်ပါရှင်။ဒါအပြင်မြိုင်သူတွေအတွက်လည်းရေကူးကန်ချင်း shopping mall 24နာရီလုံခြုံရေးစနစ်နဲ့ရေသန့်ဆက်တွေပါ one stop ပါဝင်ပါရှင်။ဒါကြောင့်ဒီတစ်ပတ်ရဲ့အကောင်းဆုံးထီးဖြစ်တဲ့ Innocity ရဲ့အခန်းတွေကိုစိတ်ဝင်စားရဲဆိုရင်တော့ KK Real Estate မှာအသေးစိတ်ကိုဆက်သွယ်စုံစမ်းလိုက်ပါလူချင်းမင်းတို့အတွက်ရှန်ကျဲမြေခွက်တစ်ခွက်နဲ့မိတ်ဆက်ပေးဖို့အတွက်မြောက်တကုံမြို့နယ်ကိုရောက်ရှိနေရပဲဖြစ်ပါရဲ့ရှင်အခုကြည့်နေတဲ့မြေခွက်ကတော့မြောက်တကုံမြို့နယ်မှာတည်ရှိပြီးတော့ပင်လုံ village နဲ့နည်းနည်းချင်းဆိုင်တဲထဲမှာတည်ရှိပါတယ်ရှင်ပြီးတော့လူချင်းမင်းတို့ကြိုက်တဲ့ရှားပါထောက်ခွက်လေးဖြစ်ပါတယ်ရှန်အရှိမှာလည်းကားလဲကျယ်ဝန်းတာကြောင့်အဝင်အထွက်အဆင်ပြေတဲ့နေရာကောင်းလေးပဲဖြစ်ပါရဲ့ရှင်ဒီမြေခွက်ရဲ့မျက်နှာစာအကျယ်က204ပေရှိပြီးတော့အနံက52ပေကျယ်ဝန်းပါတယ်ဒါအပြင်မြေပေါ်လဲပါပါသေးရဲ့ရှင်ဂိမ်းအမီပေါက်ဖြစ်တာကြောင့်ပိုင်ဆိုင်မှုလည်းခိုင်မာပါတယ်ဒါကြောင့်လူချင်းမင်းတို့အနေနဲ့အခုကြည့်နေတဲ့မြေကွက်ကိုဝယ်ယူဖို့စိတ်ဝင်စားရဲဆိုရင်တော့သူ့ရဲ့ရောင်းဈေးက8500ပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်ရဲ့ Property Deals of the Week ရဲ့နောက်ဆုံးအပိုင်းမှာလူကြီးမင်းတို့အတန်ဆုံးပိုင်ဆိုင်ရမယ်ဒီတစ်ခုအကြောင်းကိုပြပြပေးချင်ပါတယ်ရှင်။ဘာလို့လဲဆိုတော့ဒီလိုတင်နေရာမျိုးမှာမြေဈေးတက်တာဈေးနှုန်းနဲ့အိမ်ပါပိုင်ဆိုင်ရမယ်အခွင့်အရေးမလို့လေခုရောက်ရှိနေတာကတော့တင်ရန်ကျွမြို့နယ်သုဝဏ VVIP 3ထဲမှာပဲဖြစ်ပါတယ်ရှင်။60-80မြေကျဲပေါ်မှာအခုလိုမျိုးနှစ်ထပ်အာစီလုံးချင်းအိမ်ကိုစောက်ထားရပဲဖြစ်ပါတယ်ရှင်။ channel မှာလည်းနှစ်ထပ်ကားကိုတောင်လည်းပါပါတယ်ရှင်။အိမ်ထဲမှာ master bedroom 3ခန်း single bedroom 1ခန်းပါဝင်ပါရှင်။ပိုင်ဆိုင်မှုကလည်းကြေးမြေပေါက်ဖြစ်တဲ့အတွက်ကြောင့်မို့လို့စာရွက်စာတမ်းအရှုပ်အရှင်းလုံးဝမရှိပါဘူးရှင်။ခေါ်စီရ3800ကိုရင်းရလို့ရမှာဖြစ်လို့သူဝနာမှာဈေးသက်တန်နဲ့မြည်ဝယ်မလားအိမ်ပါပစ္စည်းပဲယူမလားစဉ်းစားနေသူတွေအတွက်တော့လက်လုံးမခံတဲ့နဲ့ဒီလေးတစ်ခုပဲဖြစ်ပါရှင်။အခုပြပြပေးသွားတာတွေကတော့ Innocity ကကွန်ဒိုအယောင်ခံမြောက်တကုံကမြေသီးသန့်နဲ့သုဝဏ VIP တဲကလုံချင်းအိမ်အယောင်တို့ပါဝင်လာတာပဲဖြစ်ပါတယ်ရှင်ဒီ properties တွေထဲမှာလူချင်းမင်းတို့စိတ်ဝင်စားတဲ့ properties ရှိရဲဆိုရင်ခိုင်တို့ရဲ့ KK Real Estate ကိုအခုပဲဆက်သွယ်မေးမြန်းလို့ရပါတယ်ရှင်နောက်တစ်ပတ်မှာလည်းပုံမကောင်းပုံနဲ့ deals တွေနဲ့အတူပြန်လာခဲ့ပါမယ်ရှင်